အာနာသိန်းဒီနေမှာစပြီး2023ကုန်သည်ထိကိုတက်ထွန်းနိုင်တို့အပါအဝင်မီဒီယာပေါင်းစုံမှာကျွန်တော် NUG ကိုထောက်ခံတဲ့အကြောင်းကျွန်တော်တို့မလွှဲမသွေနိုင်မဲ့အကြောင်းကို3နှစ်တိတိကျွန်တော်အင်တာဗျူးတွေပေးခဲ့ပါတယ် Facebook တွေမှာလည်းရေးခဲ့ပါတယ်သို့တော်လည်း2024တည်းရောက်လာတဲ့အခါမှာတော့ကျွန်တော်စိုးရင်ထူစာပြုလာပါတယ်ရတဲ့ငွေတွေကလည်းအများကြီးပဲဘလို့ဖြစ်ပြီးအဲ့လိုဖြစ်ရတာလဲပွန်းလေးမြင်သာမှုတော့ရှိဖို့လိုလာပြီးထင်တယ်အဲ့လိုဆိုရင်တော့ခင်ဗျားတို့စီးရင်စစ်ချုပ်ဒါတွေကမရှိမဖြစ်ရှိရမယ်ကျွန်တော်တို့ကစီးရင်စစ်တွေဖြစ်နေကျွန်တော်စီးရင်တွေလှုပ်လာခဲ့တဲ့အခါမှာသမမမအတင်းနေပါလေဆိုကျွန်တော်တခြားရှင်းရတာပဲကဲမရှင်းနိုင်ရင်ကျွန်တော်တို့ငွေကွာရင်ဖမ်းချုပ်တာခင်ဗျာအဲ့လိုကျွန်တော်တို့ကလှုပ်လာခဲ့တာနှစ်ပေါင်းများစွာခင်ဗျားကနိုင်ငံသားမှာအပြေးပိုင်းသားမယားတွေကလေးတွေပါခေါ်သွားပြီးတဲ့လူတွေကဘာမှအကြောမဟုတ်တော့လည်းပဲပြည်တွင်းမှာနေတဲ့လူတွေကအသက်ခံရမှာခင်ဗျာအသက်တွေဆုံးရှုံးမှာစီးရင်ဥစ္စာတွေပြုတ်မှာလောင်ကြီးချင်းကတော့မတူဘူးပေါ့ဗျာ2ဒေါ်လာရေးကြီးမှာဝင်လောင်းရတယ်လောင်ကြီးချင်းကတော့ကျွန်တော်တို့ကကဘာကြီးနောက်ကို3နှစ်လောက်ခဲ့တယ်ကဘာကြီးဆရာတုံ့ပြန်ချက်ကအကန့်အသတ်ပဲရခဲ့တယ်အဲ့တော့ကဘာကြီးကကျွန်တော်တို့နောက်ကိုလိုက်လာအောင်ကူညီချင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒေါ်စင်မအောင်ပြောသလိုပဲစစ်ကိုအနိုင်တိုက်ပြပြီးရင်အားဖြင့်ကဘာကြီးကိုကျွန်တော်တို့ဆွဲခေါ်ရမယ်ဟုတ်ကဲ့ဆရာဦးကြီးမြင့်မင်္ဂလာပါခင်ဗျာမင်္ဂလာပါ။ဟုတ်ကဲ့ဆရာဒီနေ့ကတော့အမျိုးသားညီညွတ်ရေးအစိုးရ NUG 3နှစ်ပြည့်เนาะအထိမ့်အမှတ်နေနဲ့ကျွန်တော်အထူးသုံးသက်ချက်အင်တာဗျူးနေနဲ့ဆရာကိုမေးမြန်းလိုတာပါ။ဆရာရဲ့သဘောထားရောကျွန်တော်သိလိုတဲ့အချက်တွေပါပါတာပေါ့เนาะ။ဆိုတော့အထူးသုံးသက်ချက်အနေနဲ့ကျွန်တော်တို့မေးမြန်းမှာဖြစ်တယ်။အဲဒါပေမဲ့ဒီဟာမတော်ခင်ပေါ့เนาะဆရာအခုလက်တလောသတင်းမှာ update ဖြစ်လာတာကတော့ဒေါ်ဆန်းစုကြည်နဲ့တမရိုင်းဦးဝင်းမြင့်တို့ကိုအကျဉ်းထောင်နေရနေပြီးတော့ဟိုလုံကြုံတဲ့နေရာမှာနေတစ်ခုမှထားရှိရဆိုတဲ့သတင်းထွက်လာတာလည်းရှိပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးပေါ့နော်ဆရာရဲ့အမြင်လေးကိုအရင်ဆုံးသိလိုပါတယ်ဆရာအဲ့ဒါကတော့ကျွန်တော်တို့လွန်ခဲ့တဲ့နှစ်35နှစ်လောက်ကိုပြန်သွားရတော့ကျွန်တော်တို့ဖို့ရတော့လေအဲ့တော့နောက်လူတွေကတော့ဟိုတော်တော်ဆန်းမှဆန်းကျွန်တော်တို့တော့လွန်ခဲ့တဲ့နှစ်35နှစ်ကိုကိုအဖြစ်ကိုပြန်ပြောရမှာလို့ပါပဲဒီလိုပဲဒေါ်ဆန်းစုကြည်ကိုဖမ်းသွားတယ်ထောက်ကူက90ခုနဲ့ရွေးကောက်ပွဲအကြိုမှာဖမ်းသွားတယ်ပေါ့နော်ဖမ်းသွားပြီးတဲ့အခါကျတော့ဟိုအင်ဂျီရုပ်ထားတယ်။နောက်ဒီဗေးရင်းမှာဝိုင်းရိုက်ကြတယ်။ရိုက်တဲ့အခါကျတော့အရိတ်ခံတဲ့လူကိုအင်းစိန်ထောင်ထဲမှာချုပ်ထားတယ်။အဲ့ဒါဘုလသမကအထူးတန်သွားတွေ့တယ်။ဦးတန်းရွှေခွင့်ပြုချက်နဲ့သွားတွေ့တဲ့အခါကျတော့ဒေါ်စုကသပိန်နေဖီယိုဖီယဲနဲ့ထောင်ထဲမှာသွားတွေ့တဲ့အခါကျတော့အဲ့မှာဦးတန်းရွှေချက်ချင်းပြန်ပြောတာဟာခင်ဗျာနိုင်ငံတကာအဆင့်ရှိတဲ့ figure ကိုဒီလိုလုပ်ထားတော့ကျွန်တော်ကန့်ကွက်တယ်ဆိုတော့မှအင်းပြန်ပြောင်းတယ်ပေါ့ဗျာ။အဲ့နောက်ကျတော့တခါဦးအောင်ကြီးတို့လွတ်တယ်အဲတော်တော်အဆင်ပြေနေပြီဘာညာဆိုပြီးတော့နောက်ကြတော့လည်းပဲသူတို့ပဲဆက်အုပ်ချုပ်သွားတာအဲ့တော့အဲ့လိုဖြစ်တဲ့ခါကျတော့ဒီစစ်တပ်ကတော့ဒီနှစ်ပေါင်း35နှစ်လုံးလုံးလိန်လာတာပဲလေဦးတန်းရွှေတို့အခုဆက်လိန်နေတယ်ဒါကြောင့်မလို့ဟိုရွှေဒီရွှေရွှေတဲ့အပေါ်မှာကျွန်တော်တို့အနေနဲ့ကတော့ဘာမှလည်းမတုံ့လို့တော့မခံစားရတော့ဘူးတော်တော်လည်းတိုင်းပြည်ကကြောက်တဲ့ကြတဲ့အခါမှာတော့ကောက်ရိုးတမင်ပေါ့ဗျာပြည်သူတွေကဆွဲကြည့်ကျင်တဲ့စိတ်ရှိတယ်နောက်နိုင်ငံတကာကလည်းမျောလင်းကျင်တယ်ပေါ့နော်မျောလင်းကျင်တယ်ပေါ့အဲဒါအဲ့တော့တို့ကလည်းပဲຢာလေးကိုသတင်းလေးထုတ်ပေးလိုက်တယ်ထုတ်ပေးလိုက်ပြီးတော့မှဇော်မဲလုံးကဒီကိစ္စအပေါ်မှာမှတ်ချက်ပေးတယ်ဟုတ်ပြီဟုတ်တယ်ရွှေ့ပေးလိုက်တယ်နေပူလို့ပါဒါပဲဒါပဲတော့ဒါမင်းကောင်းပြီဟလာဆွေးတွေ့စဉ်းစားစရာတွေဖြစ်လာမလားဘာညာဆိုတော့အဲ့ဒါတွေကတော့အလွန်မင်းမျောလင်းတာပါပဲနော်စစ်တပ်ကလိန်နေကြပါပဲကျွန်တော်လွန်ခဲ့တဲ့8လလောက်တုန်းက BBC ကနေ debit producing နဲ့အင်တာဗျူးကိုကျွန်တော်ပြန်နားထောင်လိုက်တဲ့အခါကျတော့ဗျာအခုဒီပဲကွက်တီပဲလုံးဝမယုံပါနဲ့တဲ့လုံးဝမယုံပါနဲ့အဲ့နောက်လည်းမလိုက်ပါနဲ့တဲ့ဘာမှမဟုတ်ဘူးတဲ့အခုဒေါ်စုကအခုချိန်မှာဘာပဲတစ်ခုထွက်ပြောလဲပဲဟလာအကြမ်းမဖက်ရေးလမ်းစဉ်နဲ့ပြောလဲပဲဟိုတုန်းကလည်းမဟုတ်တော့ဘူးတဲ့အဲ့လိုအချိန်ဒီမှာရောက်နေပါပြီတဲ့အဲ့တော့ကို့လိုကိုသားကိုရှေ့လိုက်ရှေ့ကိုဆက်လက်မတက်လောက်ကြပါဆိုတဲ့လုံးဝလည်းရှေ့လာဒီဘက်မတည်စင်ရဲ့အင်တာဗျူးကိုကျွန်တော်နားထောင်လိုက်တော့အော်ကျွန်တော်လည်းပဲအော်တော်တော် update ဖြစ်နေတာပဲဆိုပြောကျွန်တော်လည်းအဲ့အမြင်ကိုပဲသဘောတူတဲ့အကြောင်းကိုပထမဆပြောခြင်းပါလေဗျာဟုတ်ကဲ့ဆရာကျေးဇူးပါအခုတော်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်နေရာပြောင်းရွှေ့နဲ့ပတ်သက်ပြီးပနမပြောပေးတဲ့အတွက်ကျေးဇူးတင်ပါတယ်အခုကျွန်တော်ဆက်သွားမှာဒီအမျိုးသားညီညွတ်ရေးဆိုတာ NUG 3နှစ်ပြည့်ပေါ့အဲ့ဒီမှာကျွန်တော်စဉ်းစားထားတဲ့အပိုင်းကတော့ဒီဘန်နာရေးကိစ္စပေါ့နော်အခုအားလုံးဝေဖန်မှုတွေရှိနေတယ်အဲ့ဒါဘန်နာရေးကိစ္စကိုဆက်နေနဲ့သုံးသက်ပေးစီခြင်းနဲ့အဲ့ဒါမတွားခင်ပေါ့မကြသေးခင်အချိန်မှာဆရာအနေနဲ့ကလည်းတော်တော်လေးပြင်းပြင်းထန်ထန်ပေါ့နော်ဝေဖန်တာတွေကိုကြားနေရတယ် NUG ဝင်ကြီးတွေရဲ့ Facebook စာမျက်နှာတွေမှာတွားပြီးဆရာ comment ရေးတာရှိတယ်တော်တော်လေးပြင်းပြင်းထန်ထန်ရေးတယ်အဲ့ဒီပုံမှာလည်းတော်တော်လေးဝေဖန်တာပဲဖြစ်ဖြစ်ဆရာကိုကြိုက်နှစ်သက်လို့ထောက်ခံတာပဲဖြစ်ဖြစ်အတန်တွေကအမျိုးမျိုးထွက်လာတယ်ကျွန်တော်တွေ့နေရတယ်အဲ့တော့
ဒီ၃နှစ်ပြည့်မှာဆရာအနေနဲ့ဘာတွေကိုအကြံပြုခြင်းလဲဘာတွေကိုသုံးသပ်ပေးခြင်းလဲ NUG အတွက်ဆရာအဲ့ဒါလေးအရင်ဆုံးပြောပြပေးပါဗျာဟုတ်ကျွန်တော်ကတော့ NUG 3နှစ်ပြည့်တည်ထောင်ခြင်းအထိမ်းအမှတ်ကိုကြိုးဆိုတယ်ဝမ်းမြောက်စွာကြိုးဆိုတယ်ဂုဏ်ယူတယ်အဲ့ဒီအကြောင်းလေးတော့စပြောခြင်းပါတယ်။ဘာဖြစ်လို့လဲဆိုတော့2010ကိုဖျက်လိုက်ပြီးစစ်ရေးနဲ့တိုက်မှာပဲဒီစစ်အာဏာရှင်စနစ်ကိုဖျောက်ချလို့ရတော့မယ်လို့ဟာဟာကျွန်တော်နှစ်ပေါင်းများစွာ1988တည်းကယုံကြည်လာခဲ့တယ်။ဘယ်ပါတီမှမမဝင်ခဲ့တဲ့စိတ်ဓာတ်နဲ့လည်းသွားကြိုက်တယ်။ဒီစစ်ဆိုးရွားကိုစစ်ရေးနဲ့တိုက်မှာပဲရမယ်ဒီတိုင်းကတော့မရဘူး။လုံးဝဂရိတီရဲ့စစ်တပ်မဟုတ်ဘူးလို့ယုံကြည်တဲ့ကြောင့်အဲ့ဒီကြီးညာချက်ကိုထောက်ခံရင်းနဲ့3နှစ်လုံးလုံးကျွန်တော် NUG တည်ထောင်ပြီနော်2023ထိပေါ့အာနာသိန်းဒီနေ့မှာစပြီ2023ဂုံဒီထိကိုတက်ထွန်းနိုင်တို့အပါအဝင်မီဒီယာပေါင်းစုံမှာကျွန်တော် NUG ကိုထောက်ခံတဲ့အကြောင်းကျွန်တော်တို့မလွှဲမသွေနိုင်မဲ့အကြောင်းကို3နှစ်တိတိကျွန်တော်အင်တာဗျူးတွေပေးခဲ့ပါတယ် Facebook တွေမှာလည်းရေးခဲ့ပါတယ်သို့တော်လည်း2024တည်းရောက်လာတဲ့အခါမှာတော့ကျွန်တော်စိုးရင်ထူစာပြုလာပါတယ်ကျွန်တော်သတိပေးသင့်ပေးတတ်တာတွေတော့ပေးဦးမှာဖြစ်မယ်ဆိုပြီးတော့ကျွန်တော်သတိပေးတယ်သတိပေးတဲ့အခါမှာတော့အိုးတော့ကလို့ထောက်ခံတယ်လို့တော့မကြိုက်တော့ဘူးပေါ့ဗျာဘယ်လူတွေကမကြိုက်လဲဆိုခါကြောင့် NLD ထောက်ခံတဲ့လူတွေ NLD လိုလားတဲ့လူတွေသူတို့ကအဓိကမကြိုက်ဘူးပေါ့နော်မကြိုက်တဲ့အခါကျတော့သူတို့ကတော့အကောင်ပေါင်းများစွာကိုယ်ကွယ်တွေနဲ့ကျွန်တော်ကိုပြန်လဲတိုက်ခိုက်တယ်တိုက်ခိုက်လက်အောင်လဲကျွန်တော်ကလည်းဘယ်လိုဘာတွေလှုပ်လို့ဘာတွေရေးမိလို့ဘာတွေဖြစ်တာလဲလို့ကိုယ့်ကိုပြန်လဲသုံးသပ်တဲ့အခါမှာကျွန်တော်ကအဓိကနှစ်ချက်ပြောမိတယ်တိစည်စစ်ချုပ်ခန့်မှာဒီတိုင်းကြီးစစ်တိုင်းလိုမရဘူးစစ်ကော်မရှင်ဖွဲ့ပြီးတိုက်ပါဒါတော့အဓိကပဲကာဝန်ကဦးစီးပြီးတော့စစ်တိုက်နေရအောင်ခမရကာဝန်ကလည်းဘာမှစည်ရဲ့အတွက်ကြောင့်ရှိတာမဟုတ်ဘူးပြီးတော့စစ်တိုက်တာအခုຫນွေဦးဒေါ်လာရင်းမှာကျနမြောက်ပိုင်းမြောက်ပိုင်းဘလောက်အောင်ပွဲတွေအချိန်တို့အတွင်းရောက်သွားတာငါတို့လည်းကြံရခဲ့လို့မရဘူးအဲ့တော့ငါတို့ကအဲ့အတွက်ကြောင့်ရအဲ့ဒီအဖြစ်အပျက်ကြီးကိုကြည့်ပြီးတော့ဒီတိုင်းကြီးဒီပုံစံကြီးနဲ့ပုံသေးကြီးလုပ်နေလို့မရတော့ဘူးစစ်နိုင်မဲ့စစ်ကော်မရှင်တွေဖွဲ့ပြီးတရားစစ်တိုက်မှာရတော့မယ်အာကျွန်တော်အဲ့ဒါအချိန်မီပြင်မရတော့မယ်ဆိုပြီးအဲ့ဒါကိုလည်းတွန်းတွန်းတိုက်တိုက်ပြောရင်းရနေပြီးတော့ဝေဖန်တဲ့အဆင့်တွေထိရောက်လာတယ်အဲ့ဒီရက်တတတပတ်ကတော့ကျွန်တော်ကိုအဲဝိုင်းဝေဖန်ကြတယ်ပေါ့ဗျာသို့တော်လည်းကျွန်တော်ကိုထောက်ခံနေသူတွေလည်းအများကြီးပါပဲကျွန်တော်ကလည်းပဲရိုးသားသားကျွန်တော်ရဲ့ပြန်လဲရှင်းပြတဲ့အခါမှာကျွန်တော်ထောက်ခံနေသူတွေကလည်းအများကြီးတက်လာပါတယ်အဲ့ဒါကတော့လောလောဆယ်မှာသုံးနှစ်ပြောင်းနှစ်ပတ်လည်နေကိုဂုံပြူရင်ပြောကျင်တာပါ။ကျန်တဲ့ကျွန်တော် Facebook မှာသူများရေးတဲ့ဟာကိုဟာတာအနေနဲ့ပေါ့သတိပေးတယ်။အမှဥယျာဉ်မောင်ကမြဝတီကိုမကြိုက်ရင်ပြောကြဖို့စုံကြီးနဲ့ဒါဓာတ်ပုံအရိုက်ခံလိမ့်မယ်ဆိုတာကို။အဲကျွန်တော်ကလည်းဘာမှမဟုတ်သတိပေးတဲ့အနေနဲ့ကျွန်တော်ရေးတာမပေါ့ဘူး။ဒီမှာရေးတာကို share လိုက်ပြီလေပေါ့။အဲ့ဒီပေါ်မှာတော့ကျွန်တော်ကိုပြင်းပြင်းထန်ထန်ပေါ့ဗျာ။ NLU ဆိုင်ကြီးသမားဆိုပြီးတော့ဆွဆွဲပြီးတော့ကျွန်တော်ကိုတိုက်ခိုက်တယ်။ကျွန်တော်ကဟိုဟာတာလေးပေါ့ဗျာဟာတာလေးလက်ပြောင်သတိပေးရတယ်ပေါ့ကျွန်တော်လည်းရည်တည်တာမဟုတ်ပါဘူးအဲ့ဒါတစ်ခုဖြစ်တယ်အဲ့တော့တကယ်ကြတော့ NUG ကနော်ကျွန်တော်တို့ရဲ့ဥဆောင်ခေါင်းဆောင်တိုက်ပြီးပါတီဖြစ်တယ်စစ်အာဏာရှင်ဖြုတ်ချတဲ့စစ်ဘိုးရတော့နိုင်မှာသေးကြတယ်ကျွန်တော်တရားရခိုင်နှုန်းယုံကြည်တယ်နော် NLD ဘော်ကိုလည်းပဲအဲ့နှစ်ချက်ပဲနော်စစ်စင်းကြိုခံပြီးစရင်တွေကိုရှင်းတင်တယ်တော်လိုင်းကိုထိခိုက်လိမ့်မယ်အဲ့တစ်ချက်ပြောတယ်ဒီတိုင်းကာဝန်နဲ့အဖွဲ့ရပဲဦးစီးတိုက်နေမဲ့စာစစ်ကောင်စီဖွဲ့ပြီးစီးရေးကျွမ်းကျင်တဲ့လူတွေနဲ့ဖွဲ့ပြီးတော့တေးသေးချာချာတိုက်ပါအဲ့ဒါကိုကျွန်တော်ကပြောတဲ့အခါမှာတွန်းတွန်းတိုက်ကလေးဖြစ်သွားတယ်အဲ့ဒီတော့ခါတော့ဟိုစိတ်မကောင်းပါဘူးဟိုစီနံနဲ့ပြောတာပါတိုးတော်လည်းပဲကျွန်တော်တို့ဒီ NU ရဲ့၃နှစ်မြောက်နှစ်ပတ်လည်နေဟုတော့လှည့်လည်လည်ကြိုဆိုပါတယ်ထောက်လည်းထောက်ခံမြေပဲထောက်ခံမှာပဲဆက်လက်ထောက်ခံနေမယ်ဆိုတဲ့အကြောင်းလေးကိုပါဏာမပြောပါတယ်ခင်ဗျာဟုတ်ကဲ့ဆရာကျေးဇူးပါအခုဆရာရဲ့သဘောထားအမြင်ကိုပုံမှန်လင်းလင်းခုလိုပြောတယ်ဝေဖန်တိုက်ခိုက်ခံရတာတွေလည်းဆရာပုံလင်းချပြတယ်ဆရာရဲ့စေတနာပါဆိုတော့လည်းဆရာပြောပြအတွက်ကျေးဇူးပါအဲ့တော့ကျွန်တော်အစီအစဉ်ကတော့ဒီ၃နှစ်ပြည့်မှာဆရာနဲ့အဓိကမေးလို့တာကတော့ဘန်နာရေးကိစ္စပါအဲ့တော့အဖွဲ့အစည်းတစ်ခုမှာဘန်နာရေးက transparency ရှိရမယ်ဆိုတော့အားလုံးကလည်းလက်ခံနေနားလည်ရတယ်ဆိုတာတည်းအနေနဲ့ဆိုကိုရေးကြည့်တာပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်ပြီးခဲ့တဲ့ IUCC အစည်းအဝေးမှာသတင်းစာရှင်းလင်းပွဲလို့ကျွန်တော်စောင့်ကြည့်ပါတယ်တဲ့ဒီဒီတို့မျိုးအတန်တွေထွက်နေတဲ့ဘန်နာရေးနဲ့ပတ်သက်ပြီးဘာတွေများစဉ်းရှင်းမလဲဆိုတော့ဘာမှရေးရာကျွန်တော်တို့မကြားခဲ့ရဘူးပေါ့နော်စဉ်းစစ်ချုပ်တော့ရှိတယ်ဘယ်ဟိုတင်ပြလဲမေတော့ IUCC ကမေတော့ဘယ်ဟိုမှတင်ပြတာလည်းမရှိဘူးနောက်ဝန်ကြီးဌာနလိုက်လဲဘန်နာရေးတင်ပြတဲ့နေရာမှာတဌာနပဲပေါ့နော်ဟိုအကြမ်းမြင့်လောက်ပြောရတာရှိတယ်ဆိုတော့ဟိုဘာမှဘန်နာရေးနဲ့ပတ်သက်ပြီးအခုကဘာမှကိုရှင်းလင်းမှုမရှိဘူးဝေဖန်မှုတွေလည်းကြီးကြီးဖြစ်နေတယ်
အဲ့တော့ဆရာအနေနဲ့ဆရာကဒီခကြီးသုံးကိလုံးကိုမှီခဲ့တယ်လို့ပြောရမှာပေါ့နော်ဒီအစိုးရဌာနပိုင်းမှာလည်းဒီလိုလုပ်ငန်းတွေမှာဆရာတို့ကလုပ်ခဲ့ဘူးတယ်နောက်ဆရာကလည်းဝါရင်ရှင်းနေတူဖြစ်တော့ဒါတွေကိုဥပဒေရှုထောင့်အောင်လည်းနားလေတော့ဒီလိုဘန်ဒါရေးဆင်းရှင်းဖို့ဘာကြောင့်အရေးကြီးလိုအပ်တယ်ဘာတွေလုပ်တဲ့နေဆိုတာပေါ့ဆရာဘယ်လိုအကြံပြုသုံးသပ်ပေးခြင်းလဲဗျကျွန်တော်ကသဘောယိုးပါပဲဟိုတော့ NLD ကနေပြီးတော့အမှတ်တွေသုံးပြီးလာစားဘလောက်ဘယ်ကဘလောက်သူတို့ပါလီမန်တင်တယ်လို့ပေါ့ဗျာသူတို့ကစီးနေအင်းနေနဲ့တင်းနေတယ်ဗျတင်းလာတယ်အစပိုင်းနေမှာလေတင်းလာတော့ကျွန်တော်ကတော့ရေးလိုက်မိသေးတယ်အားခမရဒေါ်လာကြီးလုံနေတာတချို့ရှိုးဝှက်ချက်တွေကိုမပြောနဲ့မပြောလေရတယ်ခဲတော့မှန်မှန်ကန်ကန်လုပ်ဖို့ပဲအရေးကြီးတယ်ခမရအဲ့ဒါတွေအသေးစိတ်တွေခမရတို့လည်းအာဏာရအစိုးရတရားဝင်အစိုးရဟလာအာဏာရနေတဲ့လွတ်တော်ကြီးလည်းမဟုတ်ဘူးအဲ့တော့ခမရတို့ဒေါ်လာကြီးအစိုးရပြီဒေါ်လာကြီးလုံနေပြီတော်လိုင်းနိုင်အောင်သာသူယူဆိုင်လို့အစိုးရပုံစံကြီးတိတ်လုံးနေတယ်လို့ကျွန်တော်ကအဲ့လိုတောင်မှပဲပြောဘူးတယ်သို့တော်လည်းပဲနောက်ပိုင်းကြားလာတဲ့အခါကြီးကဖြစ်လာလက်တွေ့တွေကရှီတန်းစစ်မျက်နှာတွေမှာမစကိုင်းလူနေရာလူတွေမှာနေရာအနှံ့ပြားသီးမှာ NUG လက်အောက်ခံတပ်တွေ PDF တွေရှိ ው လက်နက်တွေနောက်တာထောက်ပို့တွေကမရောက်ဘူးနည်းနည်းပါးပါးပဲရောက်တယ်ကြားတဲ့အခါကျတော့ CA ကိုထိခိုက်လာတဲ့အခါမှာအာကျွန်တော်ကမဟုတ်ဘူးကြတဲ့ငွေရလည်းအများကြီးပဲဘလို့ဖြစ်ပြီးတော့အဲ့လိုဖြစ်ရတာလေပွင့်လင်းမြင်သာမှုတော့ရှိဖို့လိုလာပြီထင်တယ်အဲ့လိုဆိုရင်တော့ခင်ဗျားတို့စီးရင်စစ်ချုပ်အစိုးရတရားဆိုရင်ဥပဒေချုပ်စီးရင်စစ်ချုပ်ကာဝေးဦးစီးချုပ်သမရဝန်ကြီးချုပ်ကာဝန်ပြည်ရေးဝန်စသဖြင့်ဒါတွေကမရှိမဖြစ်ရှိရမယ်ဘဏ္ဍာရေးဝန်အဲ့တော့အဲ့လိုရှိရမယ်အခါကျတော့စီးရင်စစ်ချုပ်ခင်ဗျားတို့မရှိဘူးဖြစ်နေတယ်ပုံမှန်ဆိုဥမော်တန်းကစီးရင်စစ်ချုပ်ပဲအဲ့စီးရင်စစ်ချုပ်ကခင်ဗျအစင်ကားမဲ့အချိန်ရောက်ပြီနှစ်လဲကြာလာပြီတစ်နှစ်လဲမဟုတ်နှစ်နှစ်လဲမဟုတ်ဖြစ်လာပြီအဲ့တော့စင်းစိတ်ချုပ်ကတော့ရှိတင်ပြီအဲကျွန်တော်ဒီလိုအစအကြံပေးပြီပေါ့ဗျာပြင်ရပြေးတဲ့ခါမှာ၃နှစ်ပြေးတဲ့ခါမှာတော့အကြံပေးတဲ့အဆင့်ဟာနေပြီးတိုက်တွန်းတဲ့အဆင့်ဝေဖန်တဲ့အဆင့်ကိုအထိကျွန်တော်ကရောက်သွားတယ်ပေါ့ဗျာအဲ့ဒါဖြစ်တယ်ကျွန်တော်ကြားသလောက်ကတော့စင်းစိတ်ချုပ်တော့မဟုတ်ဗျာစင်းစိတ်တို့ကူညီတောင်းနေတဲ့အဲ့စင်းတွန့်ကျင်နေဘူးอ่ะသူတို့စီးရင်ကြီးကျက်ပြီးတော့ဘာလို့ပြဿနာတက်လဲတော့မသိဘူးလားကိုမလာတော့ဘူးလေလောက်လည်းမပေးတော့ဘူးလားကိုမလာတော့ဘူးလေအဲ့တော့သူတို့ကလည်းပဲအဲ့မလာတဲ့နေရာမှာအစားလည်းမထိုးတော့ဘင်းနဲ့ကျွန်တော်ပြောသလိုစင်းစစ်ချုပ်လည်းမခန့်တော့ဘင်းနဲ့ဒီတိုင်းပြလိုက်တော့အခုဆိုရင်ဗျာအဂတိတရားကြီး NUG နဲ့ CRPH ကပဲဒီကိစ္စတွေဥသိပြီးသုံးနေတဲ့အခါကျတော့ရှင်းရန်စစ်မျက်နှာတွေကိုရောက်တဲ့ထောက်ပို့တွေမှာပြဿနာကြီးတက်တာပေါ့ဗျာတော်လာရင်နိုင်ခြင်းရင်စည်င်းနေကိုတော့တေးချာလောက်ကြမှာဖြစ်မယ်အဲ့လိုမဟုတ်ရင်တော့ကောင်ကလည်းသူ့ဟာသာသူသူ့လူတွေနဲ့သူစစ်တိုက်ဈေးကလည်းမပြဘူးဆိုတဲ့အခါကျတော့အာခမရဒါကနိုင်ငံတော်နဲ့ချီတဲ့ကိစ္စလေပြည်သူတရားလုံးကဘာလုံးကဝိုင်းခြူရတာအဲ့တော့ဟိုကျွန်တော်တို့တမားယုံနေပါတော့ဖះဟွာလုံးဟွာလုံးမှာပဲကျွန်တော်တို့ရှင်းရတယ်တလားတခါရှင်းရတယ်ကျွန်တော်ဖះလူကြီးတွေပါလုပ်မှုတော့တလားတခါရှင်းရတယ်စည်င်းနေပါတယ်အဲ့တော့ထုံးနည်းတူပဲနိုင်ငံတော်ဘတ်ဂျက်တွေလည်းရှင်းရတာကျွန်တော်တို့ရဲ့စည်င်းစစ်တွေဖြစ်နေကျွန်တော်စည်င်းတွေလှုပ်လာခဲ့ဒါကမှသမမအတင်းနေပါလေသူကျောင်းတခြားရှင်းရတာပဲကမရှင်းနိုင်ရင်ကျွန်တော်တို့ငွေကြေးရင်ဖမ်းချုပ်တာဟမညာအဲ့လိုကျွန်တော်တို့ကလှုပ်လာခဲ့တာနှစ်ပေါင်းများစွာစီးရင်မနိုင်လို့ရှိရင်ခင်ဗျာစီးပွားရေးလုပ်ငန်းဆိုတဲ့ပြုတ်သွားတာပဲအဲ့တော့ကိုးစားတာပြုတ်သွားတာတော့မဟုတ်ဘဲနဲ့ငွေဦးဒေါ်လာရေးကြီးကိုအကြီးအကျယ်ထိခိုက်နေတယ်ဒါောင့်စီးရင်စီးချုပ်အမြန်ခန့်ပြီးတော့စီးရင်တွေကို NUCC ပေါ့ဗျာသူတို့ရဲ့အမြင့်ဆုံးအဲ့ဒါတွေကိုအစီရင်ခံရမယ်အဲ့လိုကျွန်တော်ကတော့သဘောရှိပါလေဗျာအဲ့တော့အသေးစိတ်ထပ်ပြီးတော့ပေါ့နော်ဆရာအနေနဲ့အကြံပြုချက်ဟိုဗာများပေးလို့လေအဲ့ဒါကတော့ဗာလဲဆိုရင်အခုဆိုရင်ဘလို့ပဲဖြစ်ဖြစ်ဒီတအူးမှနေတဲ့ NUG အနေနဲ့ကတော့တော်လိုင်းတာဝန်တွေကိုထမ်းဆောင်နေရတာဖြစ်တဲ့အတွက်သူတို့အနေနဲ့အသုံးစိတ်ပဲပြောပြောလက်ကပဲပြောပြောဒါကတော့ဆွဲယူသုံးဆွဲပိုင်ခွင့်ရှိတာပဲလေဆိုတော့ဒါနဲ့ပတ်သက်ရင်အမျိုးမျိုးအတန်တွေကထွက်တယ်လက်ကယူတယ်မယူဘူးရုံးသိသုံးစိတ်ပဲဖြစ်တယ်စသည်ဖြစ်ပေါ့နော်ဆိုအဲ့ဒါနဲ့ပတ်သက်ပြီးတော့အစိုးရဘက်ဝန်ကြီးဝန်လေးစသည်ဖြင့်ဌာနဆိုင်ရာလိုက်ပေါ့နော်ဒီလိုလာကပုံစံပဲဖြစ်ဖြစ်သုံးဆွဲခွင့်နဲ့ပတ်သက်ပြီးတော့တိတိကျကျလူမှုကိုချပြတင်တယ်လို့ဆရာထင်လားအဲ့ပုံမှာဆရာအနေနဲ့ဘယ်လိုမျိုးမှတ်ချက်ပေးလို့လဲကျွန်တော်ကတော့ဗျာပြည်သူတယောက်ချင်းအနေနဲ့ပြောမယ်ဆိုရင်တော့တော်လိုင်းနိုင်ရင်လေဗျာတော်လိုင်းနိုင်ရင်တဲ့အတွက်ကြောင့်မလို့ကျွန်တော်ကအဲ့ငွေကြေးတွေကိုတိတ်စကားတောင်ပြောခြင်းလွတ်လပ်လပ်သုံးလုံးကန့်ချနိုင်ဖို့လိုတယ်အဲ့နိုင်လဲမနိုင်ဘူးစီးရင်နေရာလဲအဲ့လိုရှုပ်ကုန်တယ်ဆိုရင်ဒါတိမကောင်းဘူးပေါ့ဗျာတော့မနိုင်ရတဲ့အကြောင်းရင်းမှာလေလိုအပ်တဲ့နေရာတွေမှာထောက်ဖို့တွေမရောက်ဘူးဆိုရင်တော့ဆိုးပြီပေါ့ဗျာ
အဲ့ဒါမလို့ဒီစရင်ရလဲပဲမပြောမဖြစ်ပြောလာတာတော်တော်ရေးကြီးကိုထိခိုက်ပြီးရှုံးသွားရင်ခင်ဗျားနိုင်ငံသားမှာအပြေးပိုင်အာသားမယားတွေကလေးတွေပါခေါ်သွားပြီးတဲ့လူကြီးကဘာမှအကြောမဟုတ်တော့လဲပဲပြည်တွင်းမှာနေတဲ့လူကြီးကအသက်ခံရမှာခင်ဗျားအသက်တွေရှုံးမှာအသက်တွေဆုံးရှုံးမှာစီးစိမ်ဥစ္စာတွေပြုတ်မှာအဲ့တော့လောင်ကြီးချင်းကတော့မတူဘူးပေါ့ဗျာ100ဒေါ်လာရေးကြီးမှာဝင်လောင်းရတဲ့လောင်ကြီးချင်းကတော့အဲ့တော့ငါတို့ကတော့ဘာမှမဖြစ်ဘူးဆိုပြီးတော့ပေါ်ပေါ်ရောရောနဲ့တော့မလုပ်စီခြင်းဘူးပါဘူးမှလीအဲ့ဒါလေးတော့သတိပေးခြင်းလေပေါ့ဗျာဆွဆွဲတာမဟုတ်ပါမယ်လို့ကျွန်တော်ပြည်သူလူထုအတွက်စိုးရင်စိမ့်နဲ့ကိုကိုတိုင်းအတွက်လည်းပဲစိုးရင်စိမ့်နဲ့ပြောတာပါလို့အဲ့ဒါလေးတော့တင်ပြခြင်းပါအဲ့တော့ဒေါ်စင်မအောင်ပြောတာစကားလေးနဲ့ပြောရင်ကျွန်တော်ဒီကုန်းချုပ်ရှင်းပါတယ်ဒေါ်စင်မအောင်ကလွန်ခဲ့တဲ့3လလောက်တုန်းကမီဒီယာတခုနဲ့အင်တာဗျူးမှာပြောတယ်ဗျနိုင်ငံတကာထောက်ခံမှုရဖို့ဆိုရင်တော့တဲ့ကျမတို့ကပြည်တွင်းမှာလေစစ်ရေးအောင်ပွဲတွေကိုနိုင်စစ်ကိုနိုင်အောင်တိုက်ပြနိုင်ရမယ်အဲ့တော့မှနိုင်ငံကအကူအညီရလဲထောက်ခံပြီးဝင်လာမယ်တဲ့အဲ့လိုသူကနိုင်ငံတကာအကူအညီတွေထောက်ခံမှုတွေနဲ့ပတ်သက်လို့ပြောတယ်မှာအဲ့လိုမှချက်ပေးသွားတယ်ဗျအဲ့တော့အဲ့စကားကိုကျွန်တော်တရားခိုင်လုံးထောက်ခံတယ်ဗျကျွန်တော်တို့ကကဘာကြီးနောက်ကို3နှစ်လောက်ခဲ့တယ်ကဘာကြီးဆရာတုံ့ပြန်ချက်ကအကန့်အသတ်ပဲရခဲ့တယ်အဲ့တော့ကဘာကြီးကကျွန်တော်တို့နောက်ကိုလိုက်လာအကူအညီခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒေါ်စင်မအောင်ပြောသလိုပဲစစ်ကိုအနိုင်တိုက်ပြပြီးရင်အားဖြင့်ကဘာကြီးကိုကျွန်တော်တို့ဆွဲခေါ်ရမယ်အချုပ်ကတော့စစ်နိုင်လို့ရှိရင်ဒီပြဿနာတွေကအကုန်လုံးကျွန်တော်တို့ချင်းဖြစ်နေတဲ့အတွင်းကိစ္စတွေပါတယ်အပါဝင်အကုန်လုံးကအောင်မြင်ပါပဲကျွန်တော်စစ်နိုင်အောင်တိုက်ဖို့အဓိကအရေးကြီးတယ်ဆိုတာကိုတော့ကျွန်တော်လေးလေးဆလာတင်ပြပါတယ်ဗျာโอเคဆရာဦးကြည်မြတ်ခင်ဗျာအခုအမျိုးသားညီညွတ်ရေးအစိုးရအန်ယူ3နှစ်ပြည့်အတွက်ကိုဆရာရဲ့အထူးတုံ့သက်ချက်ပေါ့เนาะအကြံပြုချက်အခုလိုမျိုးရှိပုံမှန်လင်းလင်းရှင်းပြပေးသွားတဲ့အတွက်ကျေးဇူးအထူးတင်ကြောင်းပြောကြားလိုပါတယ်ဗျာโอเคကျေးဇူးတင်ပါတယ်โอเคโอเคပါဗျာ